zinga lu azena me na mishi bi the dunia way live bi ဒေသနာဖိဒတ်ဒီအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဒေသရှင်ဒီတာပါကျွန်တော်ရဲ့တချင်းသစ်လေးဖြစ်တဲ့တန်ညာဆုံးထိဆိုတဲ့တချင်းသစ်လေးကိုဒေသနာဖိဒတ်တွေအတွက်မိတ်ဆက်ပေးခြင်းပါတယ်ခင်ဗျာဒီချင်းလေးရဲ့အမျိုးအစားကတော့ slow rock အမျိုးအစားလေးပါဒေးဆရာဂျွန်ဟင်းရေးပေးထားပါတယ် อ๋อดิทะชินนี้ก็จนโซเนจปုံซันแท้อ่ะทะชินตะบုတ်บาเป้ดาแม้ทูซาราก็สาท้าฤยอ่ะเอ่อจนเราโหคอมพิวเตอร์แท้มาဆိုလို့ရှိရင်ကျွန်တော် folder တစ်ခုရှိရယ်ဆိုလို့ရှိရင်အဲ့ဒီ folder ကိုမဖြစ်မချင်းကွန်ပျူတာထဲမှာရှိနေရပေါ့အဲ့တော့ကျွန်တော်တို့ချစ်တဲ့កောင်မလေးကိုလည်းအဲ့လိုပဲကျွန်တော်ရှင်ဘတ်ထဲမှာမဖြစ်မချင်းကျွန်တော်ဘယ်သူနေပဲလက်တွေ वा လက်တွေ वा ဘယ်လိုပဲဖြစ်ဖြစ်အဲ့ဒီအဲ့ဒီချစ်ခဲ့တဲ့ဟာကို delete မလုပ်မချင်း မဖြစ်မချင်းအဲ့ဒီချစ်ခဲ့တဲ့ဟာကဒီတိုင်းရှိနေရဆိုတဲ့အတိတ်ပဲလေးပါ။အဲအဲ့ဒါလေးကိုရည်ညွှန်းပြီးတော့တီးစရာဖန်တီးပေးထားပါတယ်။အဲတခြင်းရဲ့ထူးခြားချက်ကတော့ကျွန်တော်ဟိုစိုးရတဲ့အနေအမှာဟိုအခက်အခဲလေးတွေတော့แน่แน่လေးရှိရဲ။ဒါပေမဲ့အကောင်းဆုံးကြိုးစားတည်ဆောက်ထားတယ်ကျွန်တော်စရာကိုချစ်စမ်းအောင်ကလည်းမင်းစင်အကောင်းဆုံးဆွဲပေးထားတယ်သူလေသူကိုယ်ရင်းနဲ့ကြိုက်တဲ့တခြင်းလေးပါ အဲ့သူရဲ့အဆီဇင်တစ်ခုမှတော့ကျွန်တော်ဒီသချင်းလေးနဲ့ပတ်သက်ပြီးတော့အင်တာဗျူးလေးလုပ်ပြီးဖြစ်တယ်ဆိုတော့ဒီသချင်းလေးကိုပြိသက်ကြီးခံစားရတဲ့အချိန်မှာလည်းဟိုပြိသက်ကြီးရင်ထဲကိုထိမဲ့သချင်းလေးလို့ပြောခြင်းပါတယ်ကျွန်တော်ရဲ့တညာသုံးဌိဆိုတဲ့သချင်းလေးကိုပြိသက်တွေအတွက်ဒိသန်တာအနေပြီးတော့အူဖျားဖျားစက်ပြီးมาဖြစ်ပါတယ်ပြိသက်ကြီးနေねဒိသန်တာအပလီကေးရှင်းအနေအားပေးဖို့လည်းဖိတ်ခေါ်ပါတယ်ခင်ဗျာသချင်းကောင်းသချင်းအတိတ်တွေကိုပဲနားဆင်မဲ့ပြိသက်တွေအတွက် เตดาน่าแอปพลิเคชันมาဝင်ရောက်နားဆင်ဖို့ဖိတ်ခေါ်ပါရခင်ဗျာအားလုံးပဲတေးသံနာမှာတင်ဆက်နှားထောင်ပါ